အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်ရှင်။ဂျာမန်အစိုးရပိုင် Deutsche Welle သတင်းဌာနနဲ့ VOA American သံတူရကီဌာနသတင်း website စာမျက်နှာတွေကိုတူရကီအာဏာပိုင်တွေကတူရကီနိုင်ငံထဲမှာသုံးလို့မရအောင်ပိတ်လိုက်ပါတယ်။သတင်းမီဒီယာပိတ်ပင်ကန့်သတ်မှုတွေရှိနေတဲ့တူရကီမှာအခုနောက်ဆုံးလောလောလတ်လတ်ဒီသတင်းမီဒီယာနှစ်ခုပိတ်ပင်ခံလိုက်ရတာပါ။တူရကီနိုင်ငံသားတွေကတော့ပိတ်ပင်မှုတွေကိုရှောင်ကွင်းပြီးတော့ပိတ်ထားတဲ့သတင်းမီဒီယာ site တွေကိုရအောင်လို့ဝင်ကြည့်ပါရယ်။ Istanbul မြို့က Dorian Jones ပေးပို့တဲ့သတင်းကိုတော့ Mackin Pugh ထွေးပြောပြပေးပါရှင်။ Deutsche Welle DW သတင်းဌာနနဲ့ VOA တူရကီဌာန website တွေကိုတူရကီအာဏာပိုင်တွေကပိတ်ပင်လိုက်တာကနိုင်ငံတွင်းမှာရှိတဲ့သတင်းတောက်တွေအတွက်တော့အံ့ဩစရာမဟုတ်ပါဘူး။2015ခုနှစ်ကတည်းကပိတ်ပင်ခံထားတဲ့စန်ဒီကသတင်း website editor Ali Akin Damian ကတော့ဒီလိုပိတ်ပင်မှုတွေပယ်ဖျက်ရေးတိုက်ပွဲဝင်နေသူပါ။ Turkey the censor ozak အထူးသဖြင့် internet သုံးတာကိုစန်စာတွေပိတ်တဲ့2010ပြည့်နှစ်နောက်ပိုင်းတူရကီမှာပိုဆိုးလာပါတယ်။2015ခုနှစ်ကတော့အပြောင်းအလဲအကြီးအကျယ်ဖြစ်ခဲ့ချိန်မှာကျွန်တော်တို့သတင်း website sandika.org နဲ့တခြား website 108ခုကိုပထမဆုံးအကြိမ်ပိတ်ပင်လိုက်တာပါ Deutsche Welle နဲ့ VOA တူရကီသတင်းဌာနတွေကိုတော့တူရကီသတင်းမီဒီယာထိန်းချုပ်ရေးအဖွဲ့ RTUK ကတရားရုံးအမိန့်နဲ့ပိတ်ပင်လိုက်တာပါဒီသတင်းဌာနတွေကလုပ်ငန်းလိုင်စင်လျှောက်ဖို့ညွှန်ကြားချက်ကိုမလိုက်နာလို့လို့ဆိုပြီးတော့ပိတ်ပင်လိုက်တာပါတူရကီဟာတရုတ်နဲ့အီရန်နိုင်ငံတွေလိုပဲအင်တာနက်အသုံးပြုမှုတင်းတင်းကြပ်ကြပ်ပိတ်ပင်တဲ့နိုင်ငံပါတူရကီမှာ website ထောင်တဲ့အခြေကိုပိတ်ထားတာပါဒါပေမဲ့အင်တာနက်သုံးတဲ့သူတွေကတော့ဒီလိုပိတ်ပင်ထားတာတွေကိုညှိမျိုးစုံနဲ့ချော်ဖြတ်ပြီး website တွေကိုရအောင်သုံးကြပါတယ်။ Bastantramalizmis. Dolayısıyla 2007'den beri aradan 2009 ခုနှစ်ကစပြီးလွန်ခဲ့တဲ့15နှစ်အတွင်းအစိုးရကအင်တာနက်ဥပဒေကို18ကြိမ်ပြင်ခဲ့ပါတယ်။ဒီ18ကြိမ်လုံးဟာအစောပိုင်းပိတ်ပင်ဖို့မအောင်မြင်တဲ့ website တွေကိုကန့်သတ်ဖို့ဒါမှမဟုတ်လုံးဝပိတ်ပစ်ဖို့ထပ်ပြီးတော့ကြိုးစားတာပါ။တူရကီပြည်သူတွေကတော့ဒီလိုပိတ်ပင်မှုတွေကိုရှောင်ရှားပြီးတော့ဘယ်လိုသုံးရမလဲဆိုတာကိုကောင်းကောင်းသိနေပါပြီ။ Deutsche Welle နဲ့ VOA တူရကီသတင်းဌာနတွေရဲ့သတင်း website တွေကိုပိတ်လိုက်ပြီးမဲ့ဒီသတင်းဌာနတွေရဲ့ Twitter နဲ့ YouTube လူမှုကွန်ရက်စာမျက်နှာတွေကနေတဆင့်သတင်းတွေကိုဆက်ပြီးတော့ကြည့်ကြတာရှိသလို Tor browser အပါအဝင် internet သုံးဆွဲသူရဲ့နာမည်နဲ့ data ကိုရှာဖွေလို့မရအောင်ကာကွယ်ပေးတဲ့ browser တွေကိုသုံးပြီးတော့ပိတ်ပင်မှုတွေကနေလွတ်အောင်နှီးမျိုးစုံရှောင်ကွင်းသုံးကြတာပါ။VPN လိုကြားကံပုဂ္ဂလိကကွင်ရက်တွေသုံးပြီးတော့လဲအစိုးရရဲ့ပိတ်ပင်မှုတွေကိုရအောင်ရှောင်ကြပါတယ် The government tried to ban all VPNs and that's ဆိုရတော့ VPN တွေအားလုံးကိုပိတ်ဖို့ကြိုးစားပါတယ်တရားဝင်လည်းပိတ်ထားတော့မှာပဲဒါပေမဲ့ VPN ကိုသုံးတာကသတင်းချဲ့လဲရှာကျင်ကြတဲ့သူတွေတွေမဟုတ်ပါဘူးစီးပွားရေးလုပ်ငန်းတွေကလည်းသုံးပါတယ်ဆိုတော့အစိုးရဒါကိုပိတ်ပင်ပေမဲ့တင်းတင်းကြပ်ကြပ်ရေးယူတာမျိုးတော့မလုပ်ပါဘူး VPN တွေအလွယ်တကူဝယ်သုံးလို့ရတဲ့ကုမ္ပဏီတွေဒါစင်တဲ့ခြေရှိပါတယ်ကျွန်တော်လည်း VPN ကိုတစ်လ4ဒေါ်လာပေးပြီးတော့သုံးပါလေ Deutsche Welle နဲ့ VOA သတင်းဌာနတွေကိုတော့လုပ်ငန်းလိုင်စင်လုတ်ပြတာနဲ့ပိတ်ပင်ထားတာကိုပြန်ရုပ်သိမ်းပေးမယ်လို့တူရကီသတင်းမီဒီယာထိန်းချုပ်သူတွေကပြောပါရယ်ဒါပေမဲ့ဒီသတင်းဌာနတွေကတော့လုပ်ငန်းလိုင်စင်လုတ်တာကတူရကီအစိုးရကိုစင်စါဖြတ်တောက်လို့ရသွားစေမှာဖြစ်တယ်လို့ပြောပါရယ်ဒီလိုဖြစ်အောင်သတင်းမီဒီယာဥပဒေချမှတ်ပြီးကန့်သတ်ထားတာဖြစ်တယ်လို့ပိတ်ပင်ခံထားရတဲ့စန်ဒီကောက်သတင်း website editor တီမီယာဟန်ကပြောပါရယ်ပိတ်ပင်မှုတွေစံချိန်တင်အောင်ကြုံခဲ့ရပါတယ်64ချိန်တောင်ကျွန်တော်တို့အပိတ်ခံရတာပါအမေရိကန်နဲ့ဂျာမန်အစိုးရတွေကတော့သူတို့နိုင်ငံတွေကသတင်းဌာနတွေကိုပိတ်ပင်တဲ့အပေါ်တူရကီကိုရှုတ်ချပါတယ်ဒီမိုကရေစီစံတန်မိုးတွေကိုစန့်ကျင်တဲ့လုပ်ရလို့အမေရိကန်နိုင်ငံသားရေးရာကော်မတီကပြောပါတယ်တူရကီကတော့ဒီမိုကရေစီမှာတရားဥပဒေစိုးမိုးမှုကအခြေခံဖြစ်တယ်လို့ဆိုပြီးတုံ့ပြန်ထားပါတယ်ရှင်